အိန္ဒိယနိုင်ငံဂူဂျာရတ်ပြည်နယ်မှာတန်းကျော်တတိတကူကတာမန်လူတွေစိတ်ကူးတဲ့တောင်တွေးကြည့်ဖို့ခက်ခဲတဲ့အကြောင်းအရာတစ်ခုကိုသိမကြသေးခင်ကအကောင့်ထဲပေါ်လိုက်ပါတယ်။အဲ့ဒါကရန်ကုန်မြို့နယ်ကောင်ကမြို့နယ်3-4ခုဆိုတော့အကျယ်ဝန်းရှိတဲ့မြေဧက3000ကျော်မှာကမ္ဘာအကြီးဆုံးတိရစ္ဆာန်ထိန်းသိမ်းဆောက်ရှောက်ရေးစခန်းကြီးတစ်ခုကိုတည်ဆောက်ခဲ့တာပဲဖြစ်ပါတယ်။တောအုပ်ရဲ့ကျယ်ဝန်းလို့အဓိပ္ပာယ်ရတဲ့ဗန်ဒါယာဆိုပြီးဒီစခန်းကိုနာမည်ပေးထားပါတယ်။ဒီစခန်းကိုတည်ထောင်လိုက်သူကတော့အာရှမှာအချမ်းသာဆုံးရေနံနဲ့စွမ်းအင်တတိကြီးမူကစ်အမ်ဘာနီရဲ့အငယ်ဆုံးသားဖြစ်သူအနက်အမ်ဘာနီပဲဖြစ်ပါတယ်။အိန္ဒိယနိုင်ငံရဲ့ဝန်ကြီးချုပ်မိုဒီကိုတိုင်ဒီစခန်းကိုတက်ရောက်ဖွင့်လှစ်ပေးခဲ့လို့ကမ္ဘာကျော်တတိကြီးဖြစ်တဲ့ဘီဂိတ်နဲ့ Facebook ပိုင်ရှင်မတ်ဆူကာဘတ်တို့လိုလူတွေကောင်လာရောက်လည်ပတ်ခဲ့ကြပါတယ်။ဒီစခန်းထဲမှာဆင်တွေကိုအဓိကထိန်းသိမ်းဆောက်ရှောက်ပေးထားပါတယ်။ဆင်တွေကျန်းမာရေးကိုစောင့်ကြည့်ကုသပေးဖို့အဆင့်မြင့်တိရစ္ဆာန်ယုံကြီးတွေတည်ဆောက်ထားလို့ဆင်တွေအတွက်ရေစီနိုင်ဖို့ကိုရေပူစမ်းလိုနေရာတွေပါထည့်သွင်းတည်ဆောက်ထားပါသေးတယ်။လက်တလောအချက်လက်တွေရဗန်ဒါယာမှာတိရစ္ဆာန်အကောင်ရေ2000ကျော်ရှိပြီးမျိုးစိတ်ပေါင်း43မျိုးကျော်ထိန်းသိမ်းထားပါတယ်။ကယ်ဆယ်ထားတဲ့ဆင်ကောင်ရေ200ကျော်ရှိပြီးတော့ဒီဆင်တွေဟာအရင်ကလမ်းပြီးမှာပတ်စံတောင်းစားဖို့ခိုင်းခံရတဲ့ဆင်တွေဒါမှမဟုတ်ရင်တိရစ္ဆာန်မှောင်ခိုရောင်းဝယ်သူတွေရဲ့ဖမ်းဆီးခြင်းခံခဲ့ရတဲ့ဆင်တွေပဲဖြစ်ပါတယ်။ဒါအပြင်ကြားတွေခြင်သေးတွေကြက်တစ်နတ်တွေမိချောင်းတွေငှက်တွေမွေးတွေအပါအဝင်တိရစ္ဆာန်အကောင်တွေထောင်နဲ့ချီကိုလည်းထိမ့်သိမ်းဆောက်ရှောက်ထားပါတယ်။ဒါအပြင်တဘာဝမှာမျိုးသုံးလူနီးပါးဖြစ်နေတဲ့တိရစ္ဆာန်တွေကိုလည်းထိမ့်သိမ်းထားပြီးမျိုးပွားနိုင်ရေးသုတေသနပြုလုပ်ချက်တွေလည်းလှုပ်ဆောင်နေပါသေးတယ်။ဗန်ဒါယာဆိုတဲ့ဒီစခန်းကြီးနာမည်ကိုကဘာကသိလိုက်ရတာက2024ဖေဖော်ဝါရီလမှာပါ။ဒါပေမဲ့ဒီစီမံကိန်းကြီးကနေချင်းညချင်းပေါ်လာတာတော့မဟုတ်ပါဘူး။အမ်ဘာနီမိသားစုဟာ2019-20ဝန်းကျင်ကိုဗစ်ကပ်ရောဂါဖြစ်ပွားနေချိန်လောက်ကတည်းကဒီစီမံကိန်းကိုစတင်အကောင့်တွေပေါ်နေခဲ့တာဖြစ်ပါတယ်။ကိုဗစ်ကာလမှာလူတွေကိုခရီးသွားလာခွင့်ကန့်သတ်ထားချိန်မှာတနိုင်ငံလုံးအတိုင်းအတာနဲ့ဒုက္ခရောက်နေတဲ့တိရစ္ဆာန်မျိုးစုံတွေကိုကယ်ဆယ်ပြီးတော့ဗန်ဒါယာစီကိုပို့ပေးတာလည်းဖြစ်ပါတယ်။ဒီနေရာမှာထူးခြားတာကအိန္ဒိယနိုင်ငံဝန်ကြီးချုပ်မိုဒီရဲ့အခမ်းကဏ္ဍပါဒီစကန်တီရှိတဲ့ဂူဂျာရတ်ပြည်နယ်ဟာဝန်ကြီးချုပ်မိုဒီရဲ့ဇာတိမြေဖြစ်တယ်လို့သူကိုယ်တိုင်လည်းဝန်ကြီးချုပ်မဖြစ်ခင်ကဒီနယ်မြေရဲ့ခေါင်းဆောင်ဖြစ်ခဲ့ပူပါတယ်ဒီ project ဟာဒေါ်လာတန်ပေါင်းများစွာတန်ဖိုးရှိနိုင်တယ်လို့ဆိုကြပါတယ်ဘီလီယံဒေါ်လာ project လို့တောင်မှတချို့လေ့လာသူတွေကသုံးသပ်ကြပါတယ်စင်စင်းရုံတစ်ခုထဲမှာလည်းဝန်ထမ်း900ကျော်ရှိပြီးတော့တိရစ္ဆာန်ထိန်းသိမ်းဆောက်ရှောက်ရေးဝန်ထမ်းပေါင်း3000ကျော်ရှိနေကြကြောင်းဒီဝန်ထမ်းစရိတ်တွေနဲ့တိရစ္ဆာန်တွေကိုကျွေးမွေးရတဲ့စရိတ်တွေနဲ့တင်ကုန်ကျစရိတ်ကမနည်းမတော့ပါဒီဗန်ဒါယာစီမံကိန်းနဲ့ပတ်သက်ပြီးနိုင်ငံတကာမှာလည်းအမြင်တွေအမျိုးမျိုးကွဲပြားနေကြပါတယ်တချို့ကလည်းဒါဟာငွေကြေးချမ်းသာကြွယ်ဝသူတွေရဲ့ငွေရှိလို့လှုပ်ချင်တာလှုပ်ကြတဲ့တထေးတွေရဲ့ကစားကွင်းလို့ဝေဖန်ကြပါတယ်တချို့ကလည်းဒီလိုတိရစ္ဆာန်ထိန်းသိမ်းဆောက်ရှောက်ရေးစခန်းကြီးကိုအတိအမှတ်ပြုဂုဏ်ယူနေကြပါတယ်တီထောင်သူတထေးကြီးအနက်အမ်ဘာနီကိုတိုင်ကပြောဘူးတာတခုရှိပါတယ်ဒီမှာရှိနေကြတဲ့တိရစ္ဆာန်တွေဟာကဘာကဘယ်တိရစ္ဆာန်ရုံမှမရှိတဲ့စေဝါကုသမှုတွေနဲ့ကောင်းမွန်တဲ့နေထိုင်မှုတွေရနေကြပါတယ်တိရစ္ဆာန်တွေဟာစကားမပြောတတ်ကြပါဘူးဒါကြောင့်သူတို့အတွက်ကျွန်တော်တို့ပြောပြရမယ်လုပ်ပြီးရမယ်လို့ဆိုပါတယ်အခုလိုသတင်းတွေကိုကြိုက်နေတဲ့ရင် like နဲ့ share လုပ်ပေးကြဖို့မမေ့ကြပါနဲ့နော်အားလုံးကိုကျေးဇူးတင်ရှိပါတယ်ခင်ဗျာ